ကမလေးလေးတွေကတိုက်ခတ်စီကွေးကူဖွာရှာရဲ့အာယုံလေးမိုက်ကျမိုးစက်နဲ့ချင်းငယ်ရာတီဥတုဖိုင်းလေးရဲ့ဘေးရောက်ကိုကြည့်ကြည့်အားလုံးကမိုက်နဲ့ခန်းထဲမှာအိမ်မက်တွေရှုပ်ပွားနေမလွမ်းခြင်းလွမ်းခြင်းဒီစိတ်ကလည်းဒုက္ခနှကန်းပါသွေးပြီးဆိုင်လို့သွားတဲ့ဓာတ်တော့ကနှုတ်မရနာကျင်မှုကိုလက်ကလေးထောင်ပြတော့ပတ်ဝန်းကျင်ကပေါ့ချစိတ်မပြေဘူးနေရတဲ့တယောက်သေးပဲဖြတ်တန်းပြောချင်
mong bai de khan ne ma me pong le ko san na ta ka nge bi me te kwe da wa yin ne min pyo le saka rue ka nga twet twet na ki be doukha myo song pe de min le ko be nga chit de min le ko be nga chit de me ya ro le min so ra nga twet twet mi shi mi phit pa